မင်္ဂလာပါရှင်ကျမတေကပါဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့မေလအကုန်ကျွန်တော်စံပိုင်အထိလီဗီအားနဲ့ရှောင်းဝန်းနဲ့မုန်တိုင်းနေဖြစ်ပေါ်လာမဲ့အခြေအနေလုံးဝမတွေ့ရသေးဘူးလို့ဝိလတာပညာရှင်ဦးဝင်းနိုင်ထပ်မံခံမန်းနေဆွဲချောင်းကိုဖော်ပြပေးကြပါရစေ။လက်ရှိချိန်အထိတော့မေလအကုန်ကျွန်တော်စံပိုင်အထိပြင်လာပင်လယ်အတွင်းမှာလီဗီအားနဲ့ရှောင်းဝန်းနဲ့မုန်တိုင်းနေဖြစ်
မုံနိုင်လေပိအာနေရှဝန်အရေးအတွက်နဲ့နှိုင်းရှင်ရင်အိန္ဒိယသမုဒ္ဒရာမြောက်ပိုင်း2023ခုနှစ်အတွင်းမှာဘင်္ဂလားပင်လယ်အော်မှာဖြစ်တဲ့မုံနိုင်လေပိအာနေရှဝန်အရေးအတွက်ကတခုသာရှိပါသေးတယ်မုံတော်ရာသီအတွင်းမှာထပ်ပြီးဖြစ်လာနိုင်သေးတဲ့လေပိအာနေရှဝန်နဲ့မုံနိုင်နဲ့အတွက်သတိကြီးကြီးထားပြီးတော့ဆက်ဆောင်ကြည့်နေရအောင်မှာပါပဲအနည်းဆုံး10ရက်ကနေ14ရက်အတွင်းလေပိအာနဲ့ရှင်ဝန်မုံတိုင်းဖြစ်လာနိုင်မဲ့အခြေအနေ50ရာခိုင်နှုန်းနဲ့အထက်သေချာလာတာနဲ့ကျွန်တော်ကကြိုတင်ပြင်ဆင်ခြင်းလုံလုံလောက်လောက်ရရှိနိုင်အောင်အားလေးဝမ်းနဲ့အဆင့်ဆပြီးတော့တင်ပေးသွားမှာပါမြန်မာပြည်ဘက်ဦးတည်ရွေးရှားလာမဲ့အခြေအနေ80ရာခိုင်နှုန်းနဲ့အထက်ရှိလာရင်တော့ evacuation လုပ်နိုင်ဖို့ဆက်ပြီးတင်ပေးသွားပါမယ်လက်ရှိချိန်ထိတော့မေလကုန်ဂျွန်လဇန်ပိုင်းအထိဒီဟာပင်လယ်ော်အတွင်းမှာလေပိအာနဲ့ရှင်ဝန်မုံတိုင်းနေဖြစ်ပေါ်လာမဲ့အခြေအနေလုံးဝမတွေ့ရသေးပါဘူးလို့ဝိရဒပညာရှင်အိုးဝင်းနိုင်ကအခုလိုခန့်မှန်းခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့2023ခုနှစ်မေလ19ရက်နေ့ညနေ4နာရီချိန်နေ့စဉ်မိုးလေဝသသတင်းတွေကိုဖော်ပြပေးပါပါ။မြန်လာပင်လယ်ော်အခြေအနေကတော့ကပလီပင်လယ်ပြင်တောင်ပိုင်းမှာတိမ်အင်းနဲ့ကနေတိမ်ထူထပ်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တွေမှာတိမ်အင်းငယ်ဖြစ်ထွန်းနေပါတယ်။နဗံနဲ့ချိန်တိခမန်းချက်ကတော့တရင်းနိုင်တိုင်းဒေသကြီးကချင်ပြည်နယ်နဲ့ချင်းပြည်နယ်တွေမှာနေရာစိတ်စိတ်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကျဲကျဲနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ကြာမှုထစ်ကြုံရွာပါမယ်။ရွာရရာနှုန်း80ဖြစ်ပါတယ်။မိုးတိမ်တောင်ဖြစ်ထွန်းမှုအခြေအနေရတော့ရှမ်းပြည်နယ်၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တွေမှာမိုးတိမ်တောင်တွေဖြစ်ပေါ်နေပြီးအဆိုပါမိုးတိမ်တောင်ရွေးရှားရနေရာတခြားမှာတော့မိုးရွာသွန်းတာနေတဲ့အတူလေပြင်းတိုက်ခတ်တာမိုးထည့်ချုံတာမိုးကြိုးပြစ်တာလျက်စီးလက်တာနဲ့မိုးသီးကြွေတာစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်ဖို့အကြံပြုထားပါတယ်။မြမပင်လေပြမှာလိုင်းအတင်းတဲ့ရှိပါမယ်။လိုင်းမြင့်ကတော့မြမကန်ရတဲ့တခြားနဲ့တန်းတော်ပင်လေပြမှာ9ဘီကနဲ့10ဘီကန်ထိရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းကိုတိုင်းဒေသကြီးရောက်တိုင်းဒေသကြီးသတင်းနိုင်တိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်ပြည်ပြည်နယ်နဲ့မော်ပြည်နယ်တွေမှာနေရာကွက်ကြားကနေနေရာကျဲကျဲမိုးထစ်ကြုံရွာနိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးထစ်ကြုံရွာနိုင်ပါတယ်။ရွာရရန်နှုန်း60ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ကတော့မနက်ဖြန်မနက်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးထစ်ကြုံရွာပါမယ်။ရွာရရန်နှုန်း60ဖြစ်ပါတယ်။မန္တလေးမြို့နဲ့အနီးတစ်ဝိုက်အတွက်ကတော့မနက်ဖြန်မနက်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးနဲ့ငယ်ထစ်ချုံရွာနိုင်ပါတယ်။ရွာရံရံနှုန်း60ဖြစ်ပါတယ်။ဒါမဲ့စနေတနင်္ဂနွေအားလဲရက်တွေအတွက်ကတော့မိုးရွာသားခံမှန်းချက်ဟာနေပြည်တော်နဲ့ရှောင်းတိုင်းဒေသကြီးတွေမှာတော့နေရာကွက်ကြားမိုးထစ်ချုံရွာပြီးမန္တလေးတိုင်းဒေသကြီးမှာတော့နေရာကွက်ကြားမိုးနဲ့ငယ်ထစ်ချုံရွာနိုင်ပါတယ်ရှင်။ဆက်လက်ပြီးတော့ပါကစ္စတန်မှာမိုးကြိုးမုန်တိုင်းတွေတိုက်ခတ်ပြီးတော့လူရှင်ဦးထပ်မင်းနဲ့ကွယ်လွန်သွားတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါတယ်။ပါကစ္စတန်အလဲပိုင်းပါချက်ပြည်နယ်ရဲ့အစိပ်ပိုင်းတွေကိုမိုးကြိုးမုန်တိုင်းတွေတိုက်ခတ်ခဲ့ပြီးတော့ညရင်းချင်းမတော်တဆမှုတွေဖြစ်ပွားခဲ့တာကြောင့်လူရှင်ဦးထပ်မင်းကွယ်လွန်ခဲ့တဲ့အကြောင်းဒေသရဲမီဒီယာ GOTP နဲ့ Express News တို့ကမေလ18ရက်မှာဖော်ပြပါဗျာ။ဝင်းလက်ခေါက်သေးတဲ့ကျေးရွာတွေမှာရှိတဲ့မျိုးသမီးတွေနဲ့ကလေးငယ်တွေအပါအဝင်လူများစုဟာနှံရံနေခေါင်းမိုးတွေပြိုကျမှုလိုမျိုးမိုးရွာသွန်းမှုနဲ့ဆက်နွယ်တဲ့မတော်တဆမှုတွေကြောင့်ကွယ်လွန်ခဲ့တာဖြစ်ကြောင်းဒေသခံသတင်းတွေကသိရပါဗျာ။အရေးပေါ်ကဲဆင်းအဖွဲ့ကထုတ်ပြန်တဲ့ဗီဒီယိုဖိုင်မှာကဲဆင်းလှုပ်သားတွေဟာချီနီယော့မြို့မှာရှိတဲ့ကျေးရွာတွေမှာအလောင်းတွေကိုရွှေ့ပြောင်းနေတာမြင်တွေ့ရပါတယ်။ပါကစ္စတန်မိုးလေဝသဌာနရဲ့ website မှာတော့ဖော်ပြပါအချက်တွေအရနိုင်ငံရဲ့အထက်ပိုင်းနဲ့အလယ်ပိုင်းဒေသတွေမှာမိုးဆက်လက်ရွာသွန်းနိုင်ပြီးပါကစ္စတန်ဘက်အချံကက်ရှမီးယားနဲ့ပန်ဂျက်ဒေသတွေမှာဖုံမုန်တိုင်းတွေနဲ့လေပြင်းမုန်တိုင်းတွေဖြစ်လာမယ်လို့ခန့်မှန်းထားပါတယ်ရှင်။ဆက်လက်ပြီးတော့မင်းဆောင်မှာတရားမဝင်ဆင်းကပ်ရောင်းတဲ့ထိုင်းအမျိုးသမီးတအူးနဲ့မြန်မာအလို့သမား2ဦးဖမ်းဆီးခံရတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ထိုင်းနိုင်ငံတာခက်ရိုင်မင်းဆောင်မျိုးမှာအွန်လိုင်းပေါ်ကနေတရားမဝင်ဆင်းကပ်ရောင်းနေတဲ့ထိုင်းအမျိုးသမီးတအူးနဲ့မြန်မာအလို့သမား2ဦးတို့ကိုမေလ18ရက်ကဖမ်းဆီးအရေးယူထားတယ်လို့ထိုင်းစိုက်ဘာရဲတပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။ဒီကရက်မေလ18ရက်ကမင်းဆောင်မြို့မှာဆင်ကပ်ရောင်းနေတဲ့မြန်မာနိုင်ငံသား2ဦးကိုရဲတပ်ဖွဲ့ကဖမ်းဆီးရမိခဲ့ပြီးတော့စစ်ဆေးကြရမှာသူတို့2ဦးဟာအလုံသမားတွေဖြစ်ပြီးတော့ထိုင်းနိုင်ငံသူအမျိုးသမီးစီမှာအလုံလုံးကိုင်နေသူတွေဖြစ်တဲ့အကြောင်းဝ
ဝေခါထွက်ဆိုခဲ့တယ်လို့သိရပါတယ်။ထိုင်းရဲ့တပ်ဖွဲ့ကနေတရားမဝင်စင်ကတ်တွေရောင်းချနေသူထိုင်းအမျိုးသမီးနေထိုင်တဲ့ထက်ဆိုင်လွတ်ကြီးရွာမှာရှိတဲ့နေအိမ်ကိုဝင်ရောက်စစ်ဆေးကြရမှာအသည့်မှတ်ပုံတင်ပြီးသားစင်ကတ် 4,398 ကလက်ကင်ဖုံးအလုံး20တယ်လီဖုန်းချိတ်ဆက်မှုအတွက်ကေဘယ်ကြိုးတွေလိုင်စင်မဲ့လက်နက်တလက်နဲ့ကြီတောင်း50ကိုရှာဖွေတွေ့ရှိခဲ့တာလို့ထိုင်းဆိုင်ပါရဲတပ်ဖွဲ့ကထုတ်ပြန်ပါတယ်။စစ်ဆေးချက်အရထိုင်းနိုင်ငံသူအမျိုးသမီးဟာ Facebook စာမျက်နှာကနေတရားမဝင်စင်ကတ်တွေရောင်းချလာတာ6နှစ်ခန့်ရှိတာဖြစ်ပြီးတော့မြန်မာနိုင်ငံမြောက်ပိုင်းမြို့ကိုတရားမဝင်စင်ကတ်ပေါင်း 10,000 ကျော်ရောင်းချခဲ့တဲ့ကြောင်းဝေခါထပ်ဆုံခဲ့တယ်လို့ဆိုပါတယ်။အဆိုပါဖန်ဆီးရမိသူထိုင်းမျိုးသမီးနဲ့မြန်မာအလို့သမားနှစ်ဦးကိုမင်းဆောင်မျိုးရင်းစကန်မှာစစ်ဆေးမြင်းမြန်းနေပြီးဥပဒေအရအေးအေးယူဆောင်ရွက်သွားရမယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့မောခပြန်လည်ထူထောင်ရေးအိန္ဒိယကစစ်ရင်3စီးစာကူညီတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။မောင်းနိုင်တန်တဲ့ပြည်သူတွေကိုကူညီကယ်ဆယ်ဖို့နဲ့ပြန်လည်ထူထောင်ရေးမှာအသုံးပြုဖို့အိန္ဒိယနိုင်ငံကစစ်ရင်3စီးနဲ့ကူညီကယ်ဆယ်ရေးပစ္စည်းစုစုပေါင်းတန်ချိန်40တန်ကိုတင်ဆောင်လာပြီးတော့မင်းကမိလ18ရက်မှာပြည့်ရလှူဒန်းခဲ့ပါတယ်။အိန္ဒိယရေတပ်သင်္ဘောတွေဖြစ်တဲ့ INS Shiva List INS Kamurata နဲ့ INS Savitri တို့နဲ့အရေးပေါ်အစားအစားဆေးဝါးမိုးကာတဲ့ရွှေပြောင်ရလွယ်တဲ့မိဇက်ရေစုပ်ဆက်တာပေါ်လင်းစတကိုရေသုံးကျမ်းမာရေးပြည့်စင်ဘေးဒတ်ထိုင်ကုန်တွေနဲ့နှာခေါင်းဆီးတွေတည်လာတာလို့အိန္ဒိယသံရုံးကထုတ်ပြန်ပါတယ်ရှင်။ဆက်လက်ပြီးတော့ရခိုင်ပြည်နယ်ကိုအရန်ဆန်တန်3000ပို့ဆောင်တဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ရခိုင်ပြည်နယ်အတွင်းပြည်လည်ထူထောင်ရေးကာလမှာအသုံးပြုနိုင်ဖို့အရန်ဆန်တန်3000ကိုရေလန်းချောင်းကနေပေးပို့နေတယ်လို့စစ်ကောင်စီဒုတိယဥက္ကဋ္ဌဦးစိုးဝင်းကပြောပါတယ်။အရန်ဆန်နဲ့တပ်မတ်အရေးပေါ်စာနဲ့ရိတ်ခါတွေကိုအင်အားစုတိုင်းရရှိအောင်ထောက်ပံ့ဖြန့်ဝေဖို့သူကမှာကြပါတယ်။ပြည်လည်ထူထောင်ရေးကာလအတွင်းမှာအင်အားစုတိုင်းကိုစံစီစားပေးငပိတွေလက်ဝဲရောက်ရှိအောင်ဆောင်ရွက်ပေးရမယ်လို့ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းကဌာနဆိုင်ရာတွေကိုစစ်တေမျိုးမှာပြောပါတယ်။အမျိုးသားအဆင့်စီမံခန့်ခွဲမှုကော်မတီကမုံတိုင်းမစတင်မီအရန်ဆန်တန်1000နဲ့တခြားရှေးခါတွေကိုကြိုတင်ပြင်ဆင်စုဆောင်ထားခဲ့တယ်လို့သိရပါတယ်။ဆက်လက်ပြီးတော့မြောက်ဥက္ကလာဆက်မှုဆောင်မှာမီးလောင်နေဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ရန်ကုန်မြောက်ဥက္ကလာပမြို့နယ်မြောက်ဥက္ကလာပဆက်မှုဆောင်သုဒ္ဓမာလမ်းမရတနာလမ်းသွယ်မှာရှိတဲ့ဆက်ယုံအဆောက်အုံတစ်လုံးမှာမီလ19ရက်ဒီကနေ့မနက်ပိုင်းကမီးလောင်မှုဖြစ်ပွားခဲ့တာကြောင့် level 2အဆင့်မီးငြိမ်သက်ခဲ့ရတယ်လို့မြန်မာနိုင်ငံမီးသတ်ဌာနချုပ်ကပြောပါတယ်။မနက် 9:15 မိနစ်လောက်ကမိလာမှုတရင်ရရှိတာကြောင့်မြောက်ကလပမြို့နယ်မိသက်ရင်ပလဲရံမိသက်ရင်ရင်နေနဲ့အရက်ဘတ်ကယ်ဆယ်အသင်းတွေက level 1အဆင့်သွားရောက်နေတတ်ခဲ့တာပါရန်ကုန်မြို့ကကယ်ဆယ်အသင်းတာဝန်ခံကဖနက်ဆိုးပြာဆက်ရုပ်ပါလောင်စာအားကောင်းတဲ့အဆောက်အုံကတလုံးပဲအထဲထဲမှာကြိတ်လောင်နေရကနေမိတော့ကြည်လာတာဘာကြောင့်လောင်လဲတော့မသိရသေးပါဘူးခရိုင်နဲ့ဌာနချုပ်ကရောလာတဲ့ရွှေပြည်သားပလဲအရန်မိသက်ရောတွေ့ရတယ်လို့ပြောပါတယ်မိလာမှုဖြစ်ပေါ်တဲ့နေရာကဖနက်ဆိုးပြားဆက်ရုံဖြစ်ပြီးတော့လောင်စာအားကောင်းနေတာကြောင့်9မိနစ်20လောက်မှ level 2ဆင့်ခွန်ခဲ့ရတယ်လို့သိရပါတယ်။မိလာမှုကြောင့်ဆက်ရုံအဆောက်အုံတစ်ခုလုံးနဲ့ကုန်ချမ်းပစ္စည်းစက်တွေပျက်စီးသွားပြီးအဆောက်အုံရဲ့အမိုးပြိုကျတာနဲ့အတွင်းပိုင်းတွေမိလောင်ဆုံးရှုံးသွားပါတယ်။မိလောင်ရတဲ့အကြောင်းရင်းနဲ့ပျက်စီးမှုတန်ဖိုးကိုစုံစမ်းတွက်ချက်နေတယ်လို့သိရပြီးမိလာမှုကြောင့်အရက်သားနဲ့ကယ်ဆယ်ရေးအဖွဲ့ဝင်တွေထိခိုက်မှုမရှိဘူးလို့သိရပါတယ်ရှင်။ဆက်လက်ပြီးတော့မောခမုံတိုင်းတဲ့မြန်မာပြည်သူတွေကို UK အစိုးရကပေါင်2တန်းထပ်မံထောက်ပံ့ကူညီမယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။အင်းအားဖြင့်မောခဆိုင်ကလုံးမုံတိုင်းတန်တဲ့မြန်မာပြည်သူတွေကို UK နိုင်ငံကလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေါင2တန်းထပ်မံထောက်ပံ့ကူညီသွားမယ်လို့ UK အစိုးရကမေလ19ရက်ဒီနေ့မှာထုတ်ပြန်ပါတယ်။ဒီအကူအညီတွေကိုတော့မုံတိုင်းတဲ့ပြည်သူ 13,500 လောက်အထိကိုတန်ရှင်းနဲ့တောက်သုံးရည်နဲ့အမိုးကာတွေရရှိစေဖို့နဲ့နောက်ဆက်တွဲရောဂါကူးစက်ပြန့်နှံ့မှုတွေလျှော့ချနိုင်စေဖို့ထောက်ပံ့သွားမယ်လို့ဆိုပါတယ်။ UK နိုင်ငံဟာဒီမတိုင်ခင်ကတည်းကလည်းအရေးပေါ်ထောက်ပံ့ကူညီမှုတွေလိုအပ်နေသူတွေပေါင်6သိန်းခွဲကိုပြည်တွင်းနဲ့နိုင်ငံတကာမေးဖက်အဖွဲ့အစည်းတွေကနေတက်ဆက်ထောက်ပံ့ကူညီပေးခဲ့ပြီးဖြစ်တယ်လို့ဆိုပါတယ်။ UK နိုင်ငံကဖွံ့ဖြိုးတိုးတက်ရေးဝန်ကြီးအင်ဒိုမေရှယ်ကတော့ဆိုင်ကလုန်းမုခါဟာရိုဟင်ဂျာတွေအပါအဝင်အလို့ထိခိုက်ပေတဲ့လူအဖွဲ့အစည်းကိုထိခိုက်စေခဲ့ပါတယ်။UK အနေနဲ့မြန်မာနိုင်ငံကအမိုးကာမရှိနေထိုင်နေကြရတဲ့မွန်တိုင်းတန်တဲ့ပြည်သူတွေနဲ့တန်ရှင်းတဲ့တောက်သုံးရေးရရှိနိုင်ဖို့အတွက်နောက်ထပ်ရန်ပုံငွေအသင်းပေါင်နှစ်တန်းကူညီသွားမှာဖြစ်ပါတယ်။လိုအပ်နေသူတွေစီကိုအရေးပေါ်အသက်ကယ်ထောက်ပံ့ကူညီမှုတွေအမြန်ဆုံးပို့ဆောင်နိုင်ဖို့မြန်မာနိုင်ငံအနောက်မြောက်ပိုင်းကမြေပြင်အဖွဲ့အစည်းတွေနဲ့လည်းဥပောင်းဆောင်ရွက်နေပါတယ်လို့ပြောပါတယ်။ UK နိုင်ငံအနေနဲ့လွန်ခဲ့တဲ့2018ခုနှစ်ကလည်းစတင်ပြီးတော့ရခိုင်ပြည်နယ်ကတောက်သုံးရီတကူရီတန်ရှင်းမှုနဲ့ကျန်းမာရေးအရေးပေါ်စာနယ်ရိတ်ခါနဲ့အာဟာရဆိုင်ရာကျန်းမာရေးဆောင်ရွက်မှုတွေအတွက်ပေါင်80တန်ထောက်ပံ့ကူညီထားရလို့ဆိုပါရယ်။ဒါအပြင်ရန်ကုန်ငွေပေါင်29.8တန်ကိုတော့ရိုဟင်ဂျာနဲ့တခြားမွတ်စလင်လူနည်းစုတွေကိုတိုက်ရိုက်ထောက်ပံ့ပေးခဲ့တယ်လို့လည်းပြောပါရယ်။
NUG ဆိုရကတော့မွန်နိုင်အရေးပေါ်တော်ပြန်ရေးရှာပုံဝင်ဒေါ်လာတန်ပံပုံမယ်လို့ကနအူထုတ်ပြန်ထားကလက်ရှိအချိန်ထိဘယ်နိုင်ငံကဖွဲ့စည်းကမှကူညီထောက်ပံ့မှုတွေမရှိသေးတာကြောင့်မွန်နိုင်ကြောင့်ထိခိုက်ဆုံးရှုံးမှုတွေအများဆုံးဖြစ်ပေါ်ခဲ့တဲ့ဒေသတွေဖြစ်တဲ့ရခိုင်စကိုင်းမကွေးချင်းစတဲ့တိုင်းနယ်ပြည်နယ်တွေကိုထောက်ပံ့ကူညီမှုတွေအရေးပေါ်လှုပ်ဆောင်ဖို့လိုအပ်နေတယ်လို့ပြောပါရယ် NUG အစိုးရဒုသားချင်းစာနာထောက်ထားမှုကူညီတွေအနေနဲ့ရခိုင်ပြည်နယ်အတွက်ကနအူထောက်ပံ့ငွေ7,130ရှင်းပြင်းတဲ့အတွက်သိန်းတရာအပါဝင်ငွေကျပ်သိန်း640ကျော်သုံးစွဲထားပြီးဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါရယ်။အင်အားကြီးတဲ့မိုခါဆိုင်ကလုန်းမုန်တိုင်းဟာပြီးခဲ့တဲ့မေလ14ရက်မနက်7:00နာရီခွဲလောက်ကစပြီးတော့နေ့တိုင်းနှုန်း7:00ကို130နှုန်းနဲ့ရခိုင်ကမ်းရိုးတန်းကိုစစ်တွေမျိုးကဖျက်ချုံရောက်ခဲ့တာပါ။အဲ့ဒီနောက်ကုန်းတန်းပေါ်တိုင်းငယ်ဖြစ်နေချင်းပြင်းတဲ့မကွေးတိုင်းမန္တလေးတိုင်းစကိုင်းတိုင်းကချင်ပြည်နယ်အနီးတွေကိုနိုင်အတော်အသင့်ကြောင့်ဖျက်တမ်းခဲ့ပြီးအားပြော့ပြက်ပြဲပြီးတော့တရုတ်နိုင်ငံဘက်ကိုလေပြင်းအားနဲ့ရှောင်းအဖြစ်နဲ့ဝင်ရောက်သွားခဲ့တာဖြစ်ပါတယ်။ကုန်းနှင်းပိုင်မုန်တိုင်းအဖြစ်နဲ့ဖြတ်ကျော်ခဲ့ချိန်မှာတော့ဖြတ်တမ်းရဒေသတွေမှာမုန်တိုင်းရဲ့တက်ရောက်မှုတွေကြောင့်ဆယ်ရီရေရှမ်းတာ၊မိုးကြီးတာ၊ခြောက်ရီတွေစီးဆင်းတာ၊နေပြင်းတိုက်ခတ်လို့ထိခိုက်ပျက်စီးမှုများစွာရှိခဲ့ပါတယ်ရှင်။